ဆာလံချံအခန်းကြီး88အငယ်1မှ8ငါဤလူများတို့ငါစကားကိုနားကြလော့ငါမွက်သောစကားကိုနားထောင်ကြလော့ပုံစကားကိုငါမွက်ဆို၍ရှေးကာလ၏နည်းနည်းသောအရာများကိုပေါ်ပြပေအံဘိုးဘီတို့သည်ပြော၍ငါတို့သည်ကြားသိရသောထိုအရာများကိုသားမီးတို့မှမဟွက်မထမ်းဒါဝရဖျား၏ဂုံကျေးဇူးတော်နှင့်တကူတော်ကို၎င်းပြုတော်မူသောအံ့ဩဖွယ်အမှုတို့ကို၎င်းဖြစ်လက်တန်သောသူတို့အားပေါ်ပြကြမည်အကြောင်းမူကားယာကုပ်အမျိုး၌တက်တည်တရားကိုစီရင်၍ဣဂရိလအမျိုး၌ပညာတရားကိုထားတော်မူ၏တဘောမဖြောင်းဘုရားသခင်၌စိတ်ဝိညာဉ်အမြဲမစည်းကပ်သောအမျိုးညင်းဆန်၍ပုန်ကန်တတ်သောအမျိုးကြီးဟုသောဘူဘီတို့ကဲ့သို့သားမီးတို့သည်မဖြစ်ဘုရားသခင်၏အမှုတော်တို့ကိုမမေ့ဘုရားသခင်ကိုယုံကြည်ကိုးစား၍ပညာတော်တို့ကိုစောင့်စီခြင်းဟာထိုတရားတို့ကိုဘိုးဘေးတို့သည်သားတို့အားပြသ၍ဖြစ်လက်တန်သောအမျိုးကြီးဟုသောဖွားမြေလက်တန်သောသားတို့သည်တည်နာလေ၍နောက်တဖန်မြေမြစ်တို့အားပြသကြမည်အကြောင်းပညာထားတော်မူပြီအငယ်9မှ16အေဖရင်အမျိုးသားတို့သည်လေးလက်နက်ကိုဆွဲကင်တော်လေစစ်တိုက်သောအခါနောက်သို့လှဲ့ကြပါသည်တကားဘုရားသခင်တစ္ဆာတော်ကိုမဆောင်တရားလမ်း၌တွားခြင်းငှာအလိုမရှိကြအမှုတော်တို့ကို၎င်းပြတော်မူသောအံ့ဩဖွယ်တို့ကို၎င်းမိလျော့ကြ၏အေဂုတုပြည်ဇောနတ်အရက်တွင်သူတို့အဖတ်များမျက်မှောက်၌အံ့ဖွယ်သောအမှုတို့ကိုပြုတော်မူ၏ပင်လယ်ကိုခွဲ၍သူတို့ကိုလျှောက်သွားစေတော်မူ၏ရေမြန်းကိုစုပုံ၍ထားတော်မူ၏နေ့အချိန်၌ကမိုးတိမ်ဖြင့်၎င်းညအချိန်၌ကတညလုံးမီးအလင်းဖြင့်၎င်းသူတို့ကိုလမ်းပြတော်မူ၏တော၌ကြောက်တို့ကိုဖောက်၍ပင်လေရေကဲ့သို့များစွာသောရေကိုသူတို့အားတိုက်တော်မူ၏ကြောက်ထဲကစီးသောရေကိုထွက်စေ၍မြည်ရေကဲ့သို့ရေမြန်းကိုစီးစေတော်မူ၏အငယ်19မှ37ထိုသူတို့မူကားအမြင့်ဆုံးသောဖျားကိုတော၌ပုန်ကန်သောအဖြစ်တိုး၍ပြင့်မှားကြ၏မိမိတို့အလိုလျောက်အစာကိုတောင်း၍စိတ်နှလုံးထဲမှဖျားသခင်ကိုစုံစမ်းကြ၏ဖျားသခင်သည်တော၌စပွဲကိုပြင်ဆင်နိုင်သလိုကြည်ကြလော့ကြောက်ကိုရိုက်တော်မူသည်ဖြင့်ရေထွက်၍မြည်ရေကဲ့သို့စီးလေ၏မုန်ကိုလည်းပေးနိုင်သလိုမိမိလူတို့အဖို့အမဲသားကိုပြင်ဆင်နိုင်သလိုဟုဘုရားသခင်ကိုဆန့်ကျင်ဘက်ပြုလျက်ပြောဆိုကြ၏ထိုစကားကိုထာဝရဘုရားသည်ကြား၍အမျက်ထွက်တော်မူ၏ယာကုပ်အမျိုး၌မီးလောင်၍ဣသရေလအမျိုး၌ဒေါသမီးတက်လေ၏အကြောင်းမူကားအထက်မိုးတိမ်တို့ကိုမှားထားလျက်ကောင်းကင်တကားတို့ကိုဖွင့်၍သူတို့စားစရာဖို့မန်နတ်ကိုမိုးရွာစေသဖြင့်ကောင်းကင်ဆန်စပါးကိုပေးတော်မူသည့်ဖြစ်၍ထိုသူအပေါင်းတို့သည်ကြီးမြတ်သောသူတို့၏အစာကိုသုံးဆောင်၍ဝါပြောစွာစားကြမည်အကြောင်းပြုတော်မူတော်လဲသူတို့သည်ဖျားသခင်ကိုမယုံကြည်ကယ်တင်တော်မူခြင်းကြီးစုကိုမကူစားဘဲနေကြ၏မိုးကောင်းကင်၌အရှိလေကိုပယ်၍အာကြီးသောတောင်လေကိုဆောင်ခဲ့သဖြင့်သူတို့အပေါ်သို့အမဲသားကိုမြေမုတ်နှင့်အမျှပြန်တက်သောငါတို့ကိုသမုတ်တရားတဲလို့နဲ့မြမိုးရွာစီလျက်သူတို့တက်ချ၍နေရအရက်ပတ်လည်၌ကြားစီတော်မူ၏ထို့သောသူတို့အလိုရှိသည့်အတိုင်းပေးတော်မူသည်ဖြင့်သူတို့သည်ဝါပြောစွာစားရကြ၏သူတို့တက်မဲ့သောအစာကိုမယုံရဲမီစားကြစဉ်တွင်ဘုရားသခင်အမျက်တော်သည်တက်ရောက်သည်ဖြင့်ကျမ်းမာသောသူတို့ကိုကွပ်မြဲ့၏ဣတွေလလူပြိုတို့ကိုလှဲချတော်မူ၏ငယ်32မှ39ထိုအမှုအလုံးစုံတို့နှင့်ဤတွေလာလူတို့သည်တွေးကြုံရတော်လေအံ့ဘွယ်သောအမှုတော်တို့ကြောင့်ယုံကြည်ခြင်းမရှိပြင်းမာလျက်နေကြသည်ဤထိုကြောင့်သူတို့နေ့ရက်ကာလကိုအချီးနှီးလွန်စေ၍သူတို့နှစ်များကိုဘေးဥပါဒ်တွင်မြုပ်တော်မူ၏သူတို့ကိုကွပ်မြတ်တော်မူသောအခါကိုရော့ကိုရှာကြ၏ပြန်လာ၍ကိုရော့ကိုလိုက်ရှာကြ၏ဖျားသခင်သည်သူတို့ဤကြောက်အမြင့်ဆုံးသောဖျားသည်သူတို့ကိုကယ်တင်သောအရှင်ဖြစ်တော်မူသည်ကိုထိုအခါသတိရကြ၏
သို့တော်လည်းကိုရော့ကိုနှုတ်ဖြင့်ချော့မော့၍ရှာဖြင့်လည်းမှုသာစကားကိုရှောက်ဆိုကြ၏သူတို့စိတ်တော်မူကားရှေ့တော်၌မပြောင်းတစ္ဆာတော်ကိုမဆောင်ဘဲနေကြ၏ကိုရော့မူကားဂျူနာစိတ်ရှိ၍သူတို့ကိုမဖြစ်စည်းဘဲအပြစ်လွတ်တော်မူ၏ချိန်ဖန်များစွာစိတ်တော်ပြည့်၍အမျက်တော်ကိုနှိုးဆော်တော်မမူသူတို့သည်အသားဖြစ်ကြောင်းကို၎င်းဆုတည်၍နောက်တဖန်မလာတတ်သောဝိညာဉ်ဖြစ်ကြောင်းကို၎င်းအောင်းမေ့တော်မူ၏အငယ်၄၀မှ၄၉သူတို့သည်ကိုရော့ကိုတော၌ပုန်ကန်၍လူစိတ်ညံရန်အရ၌စိတ်တော်နာပွေသောအကြောင်းကိုကျင်းဖန်များစွာပြုကြပါသည်တကားဘုရားသခင်ကိုအဖန်ဖန်စုံစမ်း၍ဤတွေလအမျိုး၌တန်ရှင်းတော်မူသောဘုရားကိုစန့်ကျင်ပေပြုကြပါသည်တကားတကူတော်ကို၎င်းဒုက္ခတဲကကယ်လွတ်တော်မူသောနေ့ရက်ကာလကို၎င်းမအောင်မိချံအေဂုတုပြည်၌လက္ခဏာတက်တည်တော်တို့ကို၎င်းဇောနံအရ၌အံ့ပွေသောအမှုတို့ကို၎င်းပြုတော်မူ၏ထိုပြည်သားတို့သည်ရေမတောက်ရမည်အကြောင်းသူတို့မြည်ရေစမ်းရေများကိုသွေးဖြစ်စေတော်မူ၏သူတို့ကိုကိုက်ဆန်းတတ်သောရင်ရဲတို့ကို၎င်းဖြစ်စည်းတတ်သောဖားတို့ကို၎င်းစေလွတ်တော်မူ၏သူတို့၏မြေအသီးနှံကိုခါတိလဂျိုင်းတို့အား၎င်းသူတို့လှုပ်၍ရသောဥစ္စာကိုအယဘဂျိုင်းတို့အား၎င်းပေးတော်မူ၏သူတို့သပြည့်နွယ်ပင်များကိုမိုးသီးဖြင့်၎င်းသူတို့တဖန်းပင်များကိုနှင်းကဲဖြင့်၎င်းဖြစ်စည်းတော်မူ၏သူတို့၏တိုးနွားများကိုမိုးသီး၌၎င်းပြုစုသောတိရစ္ဆာန်များကိုမီး၌၎င်းအတော်မူ၏အမြတ်တော်အရှင်အဖျင်သူတို့၌သိုးသောတမန်တို့ကိုစေလွတ်၍လွှမ်းမိုးခြင်းဒဏ်ခတ်ခြင်းနှောက်ယှက်ခြင်းအမှုကိုဖြစ်စေတော်မူ၏အငယ်50မှ55အမြတ်တော်ဘုလမ်းကိုပြင်ဆင်တော်မူ၏သူတို့အသက်ကိုမနှမျောတည်စေခြင်းငှာကာလနာတို့အနှံသဖြင့်အေဂုတုပြည်၌တာဟုအပေါင်းတို့ကို၎င်းဟာမသားတို့နေရန်အရ၌အထွတ်အမြတ်များကို၎င်းဒဏ်ခတ်တော်မူ၏မိမိလူများကိုကတိုးကဲ့သို့ထွက်စေ၍တော၌သူတို့ကိုတိုးစုကဲ့သို့ဆောင်တော်မူ၏ဘေးနှင့်ကင်းလွတ်အောင်ဆောင်တော်မူသဖြင့်သူတို့သည်မကြောက်ရကြရန်သူတို့ကိုကပင်လေရည်သည်လွှမ်းလေ၏တန်ရှင်းသောပြည်တော်ဆွန်းတိုင်အောင်၎င်းလက်ရလက်တော်အားဖြင့်အပိုင်ရတော်မူသောဤတောင်တို့၎င်းသူတို့ကိုပို့ဆောင်တော်မူ၏သူတို့ရှေ့မှလည်းတပန်းမျိုးသားတို့ကိုနှင်ထုတ်ပြီးလင်ဤတွေလအမျိုးအွယ်အသီးသီးတို့သည်အမွေခံရသောမြေကိုတာထိုး၍ပိုင်းခြားလျက်နေရာချတော်မူ၏အငယ်56မှ64သို့တော်လည်းသူတို့သည်အမြင့်ဆုံးသောဖျားကိုစုံစမ်း၍ပုန်ကန်ကြ၏တတ်သေးခံတော်မူချက်များကိုမဆောင်ဘဲဘူဘီများကဲ့သို့ဖောက်ပြန်၍တစ္ဆာကိုဖျက်ကြ၏လိန်တက်သောလေကဲ့သို့လမ်းလွှဲကြ၏သူတို့သည်မြင့်သောအရက်များအားဖြင့်အမျက်တော်ကိုနှိုးဆော်၍ရုပ်တုများအားဖြင့်လည်းစိတ်တော်ကိုချုပ်ချယ်နှောက်ယှက်ကြ၏ဘုရားသခင်သည်ကြားသိတော်မူလျှင်အမျက်တော်ထွက်၍ဣသရေလအမျိုးသားတို့ကိုအလွန်ရွံ့ရှာသဖြင့်ရှီလောတဲတော်ကြီးဟုသောလူတို့တွင်နေရာချတော်မူသောအရက်ကိုစွန့်တော်မူ၏တကူတော်ကိုတိမ့်တွန်းစေခြင်းက၎င်းဘုံတော်ကိုရန်သူတို့လက်သို့ရောက်စေခြင်းက၎င်းစီရင်တော်မူ၏မိမိလူတို့ကိုလည်းဓာပေး၌အပ်၍အမွေတော်ကိုအမျက်ထွက်တော်မူ၏လူပြိုတို့သည်မိလုံခြင်းကိုခံရတော်လဲအပြိုတို့သည်မငိုကြွေးရကြယေဘုဟိတ်တို့သည်ဓာပေးဖြင့်ဆုံးတော်လဲမုတ်ဆိုးမတို့သည်မိတန်းခြင်းကိုမပြုရကြအငယ်65မှ82ထိုအခါဘုရားရှင်သည်အိပ်ပျော်ပြီးသောသူကဲ့သို့၎င်းစပြည့်အကြောင်းညီပြီးသောသူရဲကဲ့သို့၎င်းနိုးတော်မူ၏ရန်သူတို့ကိုဒဏ်ခတ်၍လှန်သဖြင့်အစင်အမြဲအရှက်ကွဲစေတော်မူ၏တို့ရတွင်ယောသတ်၏တဲတော်ကိုညှင်းပယ်၍အေဖရင်အမျိုးကိုရွေးတော်မမူယူဒအမျိုးကို၎င်းချစ်တော်မူသောဇီးအုန်တောင်ကို၎င်းရွေးတော်မူ၏တန်ရှင်းရာဌာနတော်ကိုအထုကဲ့သို့တည်ဆောက်၍မြေကြီးကဲ့သို့အစဉ်မြဲစေတော်မူ၏ကျွန်တော်မျိုးဒါဝိဒ်ကိုတိုးချံမြားတဲ့ကရွေးယူတော်မူ၏တ
တားငယ်ရှိသောတိုးမတို့ကိုထိန်းခြင်းအမှုမှနှုတ်၍မိမိလူဒီဟုသောယာကုပ်အမျိုးသားအမွေတော်ဒီဟုသောဣသရေလလူတို့ကိုကျွေးမွေးစေခြင်းဟံခန့်ထားတော်မူ၏ထိုသူသည်ဖြောင့်မတ်သောသဘောရှိသည့်အတိုင်းကျွေးမွေး၍လိမ္မာသောလက်နှင့်ပို့ဆောင်လေ၏